Alumay Malava, the beach and the car. Try is a John and general class and object John, Namu General. I find the really much set them in one. Hobby General D thing as a being general D bind the Judo, the Achiga, P. Bono. Now be a general chap project lady, Valley Bono. Begin a project lady, not the I must say each other. The project chicken or general bind on chicken or the other baby. Lilla the idea of my jam, that now Jericho go sell it the chicken idea, no? So we generally try is as well, so general Uma general Panon program about Yemavia, Roger general the Boma Soy general era to put down low yamina. So be general hello so that's Sally Bono, Srine, general. The salaries or the pay or about number, general bomb yard. Hobby. Bonnet deck, my general era dead, no? Hobby, Paulo, so general the Sane, the number and bomb yard to a biobia, no? Hobby. I don't general a mass when general does when era dead one, general brochure device, Jimes when the era dead one, Pamalomia, no? Hobby, the general era dele, era jobi or sabi, a little chair. Also low sage in a bono, Arasun, try is an a yellow yard. Roger try is a year one trying. Good agent habono. Nabio is a Nabio say agent. Hobby. No, the trainer my share, the Harry bono. No, the Harry. No, the time I see there, no trainer my see there. Go to the meow. Yellow, Judabi, a low gibono. The trains of the day bear. Judabi, a low gibia. Lolo GB or Mayos and Oga exactly tear Harry said no Georgian Abono. Hobby exactly a marginal pap Bialam also, era Lubialam, era Lugino Sai Bialam, Sato Bialam, hobby. Doesn't Login, hobby doesn't era Lubiale, Erogero, detail Harry said be a Lolo Malo Penavia, Dioga How, era will be Bialave. Doesn't general obligation or crap shit doll and machito, no, Piasi doll and machito. Hobby. That's when general try is a god, to get broken year and yama, don't win la limona. Ajabojano, then be a jabale. Hobby, now the cool class and object. The class a jaw of your object jaw in your objects to a baron so, Yamado being like Messon, a yawa tree, no? Hobby. A yawa tree, so general, a bien by male, a bien males general, a yawa tree a going sheer, no? Umas general, gari, pony, commutari, general. The lesson anybody, no? I don't know a yawa to web. Hope general pony male, a yawa to she. Hope you don't so very body. Now your website application anybody. I don't know, than double anybody. I don't know objective. Hope general deep bind on male, object sheable. Bind on male general, bind on so OB bono, object programming, object oriented programming language the cupshable. Arajamojan dua, objective on a chick can be your that G tare. Programming language, no? Object the pandibio Giada. Hobby. Roger general bind on ma object the pandilo yard. Hobby, agent general go matem, my pandi, my general dumia, pandi without object the body sheep, no? The gallo general obligations or the object of pandis in a tower. Hobby, I has when general go, yin the amlo, you know, modular programming thing as I'm a thing in it, general module, no? By obligation, Pandilo yard and module, copy don't like me. Sorry. How TK bono? TK and da so that Hua Nebido, module Nebio, TK so that pension, Madabono, Madago, toe. Doing like Bimono, generally by no program, by no brojama, doing like be. How we doing bedo? That's when a sort object and teleme, a sort of pretty very bono, very very much teleme, diggies or the Harley teleme. How does when diggies or a sort of object lead to cook shit dog, no? How I gone, what? Luba Yalame. How does when the obligation suckering ball I no? How I near my diggy. The ego, parental jillam. Parental yama, no?
print ထုတ်လို့မရဘူးအဲ့တော့ကျွန်တော်ဟုတ်ပြီဒါပြပြလို့တော့မရဘူးဒါပေမဲ့ဒီကောင်အိတ်ဆိုတဲ့အရာဝတ္ထုက object ကြီးဖြစ်နေပြီပေါ့နော်ဟုတ်ပြီအဲ့လိုပဲကျွန်တော်တို့ကကိုယ့်အကူအရာဝတ္ထုတွေဖန်တီးလို့ရတယ်ပေါ့နော်ဒီပိုင်းသုံးပါဆိုရင်လည်းအရာဝတ္ထုတွေဖန်တီးပြီးရေးထားဆိုတော့ကျွန်တော်တို့ကကိုယ့်အကူအရာဝတ္ထုဖန်တီးလို့ရတယ်ဖန်တီးခြင်းကျွန်တော်တို့ကဒီ class ဆိုတဲ့ဟာနဲ့သုံးရတယ်ပေါ့နော်ဟုတ်ပြီ class ဆိုတဲ့ဟာနဲ့သုံးမယ်ကျွန်တော်တို့အရင်ဆုံးကိုကဘာအရာဝတ္ထုဖန်တီးချင်တာတော့အရင်စဉ်းစားလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်နမူနာနဲ့ခွေးဆိုတဲ့အရာဝတ္ထုဖန်တီးကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် class ဆိုတဲ့ဂျီနီနဲ့ရေးရတယ်ပေါ့နော်အဲ့တော့ကျွန်တော် dot ဆိုတဲ့ class တစ်ခုဖန်တီးလိုက်မယ်ဟုတ်ပြီကျွန်တော်နောက်ထပ်တစ်ခုပြောချင်တာဘာလို့ဆိုတော့ကျွန်တော်တို့ဒီ class ဆိုတာဘာနဲ့တူတုံးဆိုတော့ကျွန်တော် class ဆိုတဲ့ဟာတစ်ခုကဘာနဲ့တူတုံးဆိုတော့ဟုတ်ပြီအဲ့ဒါနောက်မှပြောမယ်ဗျာကျွန်တော်ဒီ class တစ်ခုကိုအရင်ပြီးအောင်ရေးလိုက်မယ်ဟုတ်ပြီကျွန်တော်ခွေးဆိုတဲ့ဟာကိုဖန်တီးလိုက်ပြီးဖန်တီးပြီးတော့သူ့ထဲမှာကျွန်တော်တို့ကခွေးတစ်ကောင်ဆိုရင်ဗျာဘာတွေပါမှာလို့ဆိုတော့အကြမ်းမြင့်အနေနဲ့သူ့ရဲ့အယောင်တွေပါရင်ဗျာသူစားတဲ့အစားအစာတွေပါရင်ပေါ့ကျန်တဲ့ဟာတွေလည်းအများကြီးပါလေတယ်ဟုတ်ပြီအဲ့တော့ကျွန်တော်နမူနာရင်းနေနဲ့သူ့ရဲ့အယောင်နဲ့သူ့ရဲ့စားတဲ့အစားအစာကိုဒီထဲမှာထည့်ပေးမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ဒီပါရာမီတာတွေဘာတွေထဲမှာကျွန်တော်တို့ class ထဲကိုထည့်ခြင်းနေဆိုရင် initialize လုပ်ပေးရတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်ဒီ depth ဆိုတာကျွန်တော်တို့ function ရေးတဲ့နည်းပေါ့နော် function ရေးတဲ့နည်းနဲ့လုပ်ရတယ်အဲ့တော့ကျွန်တော် __init နောက်ပြီးတော့ __ဟုတ်ပြီဒါဆိုရင်အဲ့ထဲမှာကျွန်တော်တို့ set ဆိုတာထည့်ရတယ်ဟုတ်ပြီ set ဆိုတာထည့်ရတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီထဲမှာကိုထည့်ခြင်းတဲ့ variable တွေကိုထည့်လို့ရတယ်ပေါ့နော် parameter တွေကိုထည့်လို့ရတယ်ဟုတ်ပြီကျွန်တော်တို့က parameter အယောင်ဆိုတဲ့ parameter နဲ့ကျွန်တော်တို့လူစားတဲ့အစားအစာဖုဆိုတဲ့ parameter ထည့်မယ်ဗျာအဲ့တော့ကျွန်တော် set.color ပေါ့နော် set.color equal color ဟုတ်ပြီဒီ color ဘယ်ကလာအောင်ဆိုတော့ကျွန်တော်ဒီ set ရဲ့နောက်က color နေလာမှာဟုတ်ပြီ color ရပြီဆိုတော့ကျွန်တော်တို့သူ့ရဲ့ဟိုဟာအယောင်ထည့်မယ်ပေါ့နော် sorry အယောင်မဟုတ်အစားအစာထည့်မယ်လူစားတဲ့အစားအစာပေါ့အဲ့တော့ကျွန်တော်ဖုလို့ရေးလိုက်မယ်ဟုတ်ပြီဖု f o o t ဟုတ်ပြီဒီဖုကဘယ်ကလာမှာလဲဆိုတော့ဒီပေါ်ကဖုကနေလာမှာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီဟာဒါ class တစ်ခုပြီးသွားပြီပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ class တစ်ခုဖန်တီးပြီးပြီပေါ့နော်ဟုတ်ပြီဒီ class ဆိုတာဘာနဲ့တူတုံးဆိုတော့ခဏကစကားကိုဆက်ပြောမယ်ပေါ့နော်ဟုတ်ပြီ class ဆိုတာဘာနဲ့တူတုံးဆိုတော့ကျွန်တော်တို့ blueprint နဲ့တူရပေါ့နော်ကျွန်တော် blueprint ဆိုတာကျွန်တော်တို့ဆောက်လုပ်ရေးဘာမှာအသုံးပြုတဲ့ဟာလေးဗျာသူကပုံချမ်းတွေဆွဲထားတာပေါ့နော်စာရွက်အပြားလေးပေါ်မှာအိမ်ပုံဆိုအိမ်ပုံချမ်းလေးဆွဲထားတာပေါ့အဲ့ဒါမျိုးနဲ့တူတယ်နောက်ပြီးတော့ object ဆိုတဲ့အရာဘာနဲ့တူအောင်ဆိုတော့နောက်ပြီးတော့လက်တွေ့တကယ်ဖြစ်သွားတဲ့အရာဝတ္ထုပေါ့နော်လက်တွေ့တကယ်ဖြစ်သွားတဲ့အဆောက်အဦတွေဘာလို့တူတယ်ဒီ class ဆိုတာကျွန်တော်တို့ပုံချမ်းတက်ပဲပေါ့နော်ကျွန်တော်တို့ဒီဟာ class ကြီးကကျွန်တော်သူ့ကိုခေါ်ပြီးတော့သူ့ကို object အဖြစ်မတိဆောက်ဘူးဆိုရင်ဒီ class ကဟိုဟာကြီးပဲနော်ဒီပုံချမ်းကြီးပဲဘာမှတကယ်ရုပ်လုံးရုပ်ကြွပေါ့တကယ်ပုံဖြစ်လာမှာမဟုတ်ဘူးပေါ့နော်ဟုတ်ပြီအဲ့လိုပဲကျွန်တော်ဒီ blueprint တစ်ခုရှိရနဲ့အဆောက်အဦတွေအများကြီးဆောက်လို့ရတယ်လို့ပဲဒီ class တစ်ခုရှိရနဲ့ကျွန်တော်တို့လိုချင်တဲ့ object တွေအများကြီးဖန်တီးလို့ရတယ်ပေါ့နော်ဒီမှာဆိုရင်လည်းကျွန်တော်တို့ခွေးဆိုရင်ခွေးတစ်ကောင်နဲ့မကောက်ခွေးတွေအများကြီးဖန်တီးလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ပြီးသွားပြီဆိုကျွန်တော်တို့ဒါလက်တွေ့ခွေးတစ်ကောင်ဖန်တီးကြမယ်ပေါ့နော်အဲ့တော့သူ့ variable တစ်ခုထားလိုက်မယ်အဲ့တော့ဟုတ်ပြီအဲ့တော့ a dot ပေါ့နော်ကျွန်တော် a dot ဆိုတဲ့ variable တစ်ခုဖန်တီးမယ်ခွေးတစ်ကောင်ဖန်တီးမယ်ပေါ့နော်ဖန်တီးမယ်ဆိုရင်သူ့ကိုခွေးဆိုတဲ့ဟာကိုဟိုလုပ်ပေးရတယ် assign လုပ်ပေးရတယ်ဟုတ်ပြီဒီ dot ဆိုတဲ့ဒီဟိုပေါ့နော် class ကိုခေါ်လိုက်ပြီ assign လုပ်လိုက်ပြီဟုတ်ပြီ assign လုပ်ပြီးတော့သူ့ထဲမှာကျွန်တော် parameter ရှိရပဲဒီမဲ့ဖုဆိုတဲ့ parameter နဲ့ color ဆိုတဲ့ parameter ဒီ set ကတော့မဆိုင်ဘူးဒါငကိုရှိပြီးသားပေါ့နော်ငကိုမသက်အဲ့ဒါမပါဖြစ်ပါမှာဟုတ်ပြီဆက်ပြောမယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီထဲမှာ parameter နှစ်ခုထည့်ရမယ်ဒီ color ဆိုတဲ့ parameter နဲ့ဖုဆိုတဲ့ parameter ပေါ့နော် color ထဲမှာကျွန်တော်ဗာထည့်တာကျွန်တော်ဆို white ပေါ့နော်အဖြူအောင်ထည့်လိုက်မယ်နောက်ပြီးတော့ဖုစဲမှာကျတော့ကျွန်တော်ဗာထည့်မှာတော့ဆိုတော့အယိုးလို့ထည့်လိုက်မယ်ပေါ့နော် BOND ဘုံပေါ့နော်အယိုးလို့ထည့်ရမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒါ object တစ်ခုဖြစ်သွားပြီပေါ့ဒါပေမဲ့ဒီမှာဘာမှမပြဘူးဗျာ
object တစ်ခုတည်းဖြစ်တာဘာမှမပြဘူးအဲ့တော့သူ့ကိုဒီ object ဖြစ်သွားရင်သူ့ကိုပြခိုင်းလိုက်မယ်နော်ပြန်ပြီးတော့ပြခိုင်းလိုက်မယ် function ဟို method တစ်ခုကိုထည့်လိုက်မယ်ဒီ class ထဲမှာပေါ့နော်ဟုတ်ပြီအဲ့တော့ကျတော့ပြခိုင်းတဲ့ဟာဆို display လို့ပေးလိုက်မယ်ဟုတ်ပြီ display ထဲမှာကျွန်တော်ဘာတွေပြမှာလဲဆိုတော့သူ့ရဲ့အရာအောင်ပေါ့နော် print ထုတ်ခိုင်းနိုင်မယ်အဲ့တော့ anti print color of dot ခွေးရဲ့အရာကဒီ og dot is ခွေးရဲ့အရာကကျွန်တော်ကဒီ set dot color ပေါ့နော် set dot color ပေါ့နော်ခွေးရဲ့အရာက set dot color ဖြစ်ပြီးတော့ဒီနားမှာ space လေးတစ်ချက်ချလိုက်မယ်ခွေးရဲ့အရာက set dot color ဖြစ်ပြီးတော့နောက်မှာပဲဆက်ရေးလိုက်မယ်ဗျအဲ့တော့ put of dot isဒီ set dot put ပေါ့နော်ဟုတ်ပြီအဲ့ကောင်လေးကျွန်တော် run ကြည့်မယ် run နဲ့ဒါပေမဲ့ကျွန်တော်တို့မပြသေးဘူးပေါ့နော်ကျွန်တော်တို့ကဒီ display ဆိုတဲ့ method ကိုခေါ်သုံးရအောင်ပါအဲ့တော့ကျတော့ဒီကောင်ကျွန်တော်ဒီ dot ကိုဒီ a dot ဆိုတဲ့အထက်မှာ assign လုပ်ထားဖြစ်တဲ့အတွက် a dot ကိုခေါ်ပြီးသုံးနိုင်ရတယ်ပေါ့နော် a dot display ပေါ့နော်ဆိုပြီးဒါဆိုရင်သူက display date 0 position argument back a word 1 word given နဲ့တခုပေးထားလို့တဲ့အဲ့တော့သူကပါပေးထားတော့ဆိုတော့ဒီထက်မှာကျွန်တော် set ထည့်အောင်မှာထင်တယ်ဟုတ်ပြီနော်ကျွန်တော်ဒီမှာရှိတဲ့ဟာမှန်သမျှကို set ထည့်ရမယ်နော်ဖန်တီးလိုက်တဲ့ method မှန်သမျှကို class ထဲမှာထည့်တဲ့ဖန်တီးတဲ့ method ပေါ့နော်ကျွန်တော် method လို့ခေါ်တဲ့ဒီကောင်ကိုကျွန်တော်တကယ်ကြောက် function ပေါ့နော် function ရေးသားနည်းနဲ့အတူတူပဲအဲ့ကောင်လေးကိုခေါ်တယ်ပေါ့နော်ခေါ်တဲ့အခါမှာကျွန်တော်ဒီဟွာထည့်ရတယ်ပေါ့ set ဆိုတဲ့ဟာထည့်ရတယ်ဟုတ်ပြီအဲ့မှာ color of dot is white and full of dot is brown ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ်ခွေးကောင်ထပ်ဖန်တီးပြမယ်ဗျာအဲ့တော့ b dot equal ခုနကလိုပဲ assign လုပ်မယ် color ထည့်မယ်ပေါ့နော် color တော့ဒီကောင်ကိုအဝါရောင်လေးပေါ့နော် yellow လို့ပေးလိုက်မယ်နောက်ပြီးတော့သူစားတဲ့အစားအစာကိုကျတော့ chicken ပေါ့နော်ကြက်သားစားတယ်ပေါ့ဟုတ်ပြီနောက်ပြီးတော့အဲ့ b dot ဒီကောင်ကိုခေါ်သုံးရအောင်ခေါ်အောင်ပါပေါ့နော်ပြအောင်လို့ display ဆိုတဲ့ function ကိုခေါ်အောင်ပါဟုတ်ပြီဒါဆိုရင် color of dot is white and full of dot is brown ပေါ့နော် color of dot is yellow and full of dot is chicken ပေါ့ဟုတ်ပြီဒါဆိုရင်ဒါကျွန်တော်ဒီဟာက class တစ်ခုဖန်တီးလိုက်တယ် class တစ်ခုဖန်တီးပြီးတော့ကျွန်တော်တို့ဒီ object တစ်ခုအဖြစ်တည်ဆောက်လိုက်တယ်ပေါ့နော်ဒီမှာဆိုရင် object နှစ်ခုတည်ဆောက်ထားတာရှိတယ်ဟုတ်ပြီဒါကတော့ကျွန်တော်တို့ class and object ပေါ့နော်ဒါ object တွေဒီနည်းကိုတည်သွားပြီဆိုရင်ကျွန်တော်တို့ကြံတဲ့ဟာတွေကိုကျွန်တော်တို့ကြံတဲ့တခြား Python program နည်းတော်တော်များများပေါ့နော် Python project တော်တော်များများကိုရေးနိုင်ပါလိမ့်မယ်ဟုတ်ပြီဒါကတော့ကျွန်တော်လက်တွေ့မလုပ်သေးတော့မသိသေးဘူးပေါ့နော်ဒါတွေကိုဘယ်နေရာမှာသုံးလို့ရလဲဆိုတော့လက်တွေ့လုပ်ရင်တော့သိပါလိမ့်မယ်ဟုတ်ပြီတဖြည်းဖြည်းအတွေ့အကြုံရင့်ကျက်လာရင်ဘယ်ဟာတွေကိုဘယ်နေရာမှာသုံးတာဖြစ်တဲ့အတွက်ကြောင့်မို့ရေးရတာပါဆိုတော့သိလိမ့်မယ်ကျွန်တော်တို့ဒါဘယ်သူနေစတင်ကားတာပေါ့နော်ကျွန်တော်လည်းစတင်ကားတာတော့ဒီနီးလန်းတွေကတကယ်အသုံးဝင်နေမယ်ပါနေတာလားဆိုပြီးတော့ထင်ကောင်းထင်တယ်ပေါ့နော်ဒါပေမဲ့တကယ် project တွေပါရေးတဲ့ခါကျတော့အော်ဒီနေရာမှာအသုံးဝင်နေဆိုတာကိုယ်တိုင်သိလာရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျတော့ဒီ basic ပေါ့နော် basic ကပြီးပြီအဲ့တော့ကျတော့ဒီသင်ခန်းစာကိုကျွန်တော်ဒီနေရာမှာအဆုံးသတ်လိုက်ချင်ပါတယ်ဟုတ်ပြီအဲ့ဆိုရင်အားလုံးကျေးဇူးတင်ပါတယ်